ကိုဖုံးမော်ကိုဖုံးမော်ကိုရန်ကုန်မြို့ဗိုလ်တော်မြို့နယ်တွင်အဖာဦးရောပါအမိဒေါ်အမာတို့မှ1965ခုဇန်နဝါရီလ22ရက်တောက်ကြာနေတွင်ဖွားမြင်ခဲ့ပြီမွေးချင်း5ဦးအနက်စတုထမြောက်ဖြစ်သည်1981ခုနှစ်တွင်ဒသမရန်ဆာမွဲကိုအာထကတိလတာမှဖြစ်ဆိုခဲ့ပြီတင်ချာဂုံနူးဖြင့်အောင်မြင်ခဲ့သည်1981-1982ပညာသင်နှင့်မှစ၍ဒေတာကောလိပ်နှင့်ရန်ကုန်ယခုရန်ကုန်တက္ကသိုလ်လှိုင်းနယ်မြေတွင်သိပ္ပံတင်ချာအထူးပြုဖြင့်တက်ရောက်တင်ကြားခဲ့သည်1983ခုနှစ်တွင်ဒေတာကောလိပ်နှင့်မှရန်ကုန်စက်မှုတက္ကသိုလ်သို့ဓာတုအင်ဂျင်နီယာဘာသာရပ်ဖြင့်ဆက်လက်တက်ရောက်တင်ကြားခွင့်ရရှိခဲ့သည်1988ခုနှစ်မတ်လ13ရက်နေ့ည17နာရီတွင်နေဝင်းစစ်တပ်ကရန်ကုန်စစ်မှုတက္ကသိုလ်ပင်မဝင်ပါဥလူဘော့ဂိတ်သို့ရောက်ရှိလာခဲ့သည်ထို့နောက်ကျောင်းချံဝင်းဥဒတိုင်းတရှာအပြင်ဘက်တွင်နေရာယူလိုက်ကြသည်ကျောင်းသားများအထိတ်အမတ်မော်ကွန်းကြောက်တိုင်တွင်စုဝေးနေကြစဉ်နေဝင်းစစ်တပ်သည် BBI ဂိတ်ဘက်မှစတင်ကာကျောင်းဝင်းတွင်သို့မိသက်ပိုက်များဖြင့်ပတ်ခဲ့ကြသည်ထို့စဉ်ကိုဖုံးမော်သည်အဆောင်ပေါ်မှဆင်းလာပြီးရေပန်းအနီးတွင်ရှိနေသည်ဆရာတူဟာဆရာဘာဖြစ်တာလဲခမညာဟုတွားရောက်မေးမြန်းခဲ့သည်တစ်ချိန်တည်းတွင်နေဝင်းစစ်တပ်သည်ကျောင်းချံစည်းရိုးကိုကြော်ကာဝင်ရောက်လာခဲ့ကြပြီးမျက်ရည်ကိုဘုံများသာမကကြည်အစ်စ်သုံးတနံများဖြင့်ဒရဇက်စက်တီပစ်ခတ်ခဲ့ကြသည်ကိုဖုံးမော်သည်ပင်မဆောင်ရေပန်းအနားယခု Green Forest Area စကြင်ကြောက်တန်ရှိတွင်ရင်ညွန့်စီးဆက်နှင့်ဒူးကောင်းတို့တွင်တနက်ကြည်စံ၃ချက်အရှိဘက်မှထိမှန်၍လဲကျသွားခဲ့သည်လဲကျနေသည့်ကိုဖုံးမော်ကိုကျောင်းသားနှုတ်ဦးကလမောင်းရင်ကတစ်ဖက်စီကိုင်းဆရာတို့ကပေါင်နှချောင်းကိုကိုင်းပြီးတယ်ဆောင်လာခဲ့ကြသည်ကိုဖုံးမော်၏သွေးများသည်ဆရာဖြစ်သူ၏လက်ပေါ်ဒရဇက်စီးကျနေခဲ့သည်ကိုဖုံးမော်ကိုတယ်ဆောင်ခဲ့ရာတွင်ရေပန်းအဝိုင်းကိုပတ်ခါပုံရိပ်ပင်များကိုကြော်ခွဖျက်သန်းခဲ့ကြရသည်ထို့စဉ်နေဝင်းစစ်တပ်မှလှမ်းပစ်သည်ဖြင့်မြခင်မော်တွင်ဝင်နေခဲ့ကြရသည်ထို့နောက်ပင်မဆောင်သို့ရောက်ရှိခဲ့ကြပြီးပစ္စမနှင့်ဓာတုအင်ဂျင်နီယာကျောင်းသားကိုဖုံးမော်သည်စင်ဝင်အောက်တွင်ပင်ဘဝတစ်ပါးသို့ကူပြောင်းကွယ်လွန်သွားခဲ့သည်ကိုဖုံးမော်ကြာဆုံးခြင်းနှစ်ပတ်လည်စာတော်များမှကောက်နှုတ်ခြင်းကိုဖုံးမော်ကြာဆုံးခြင်းသည်2023ခုမတ်လ13ရက်နေ့တွင်35နှစ်ပြည့်ပြီဖြစ်ပါသည်